ကားချိတ်လိုက်ပြီအကုန်လုံးဆိုတဲ့အချိန်မှာကျွန်တော်အကုန်လုံးမှာကျွန်တော်လူထပ်ပြင်းနေတာရှိတယ်။ဟိုဟာဆိုလဲဟိုဟာလေးထပ်ဖြည့်လိုက်ရင်ကောင်းပါပဲဒီကဆိုတဲ့စိတ်ရှိတယ်။အဲကြောင့်ကျွန်တော်တက်လိုက်မှာချိတ်ပြီးတိတ်တောင်လက်မကြည့်တော့ဘူး။ကြည့်ရင်အဲ့လိုမျိုးကိုယ့်ကိုအားများတဲ့ဟာပေါ်ပေါ်လာလို့အချိန်ရလဲဒီတရက်နှစ်ရက်ပေါ့ရက်ပိုင်းအတွင်းကကျွန်တော်တို့တခြားဘာမှအများကြီးခေါင်းထဲကိုလာပြီးတော့မရှုပ်နေတဲ့အချိန်သာဆိုရင်ကျွန်တော်အဲ့ဒီ3-4 ရက်ရတဲ့တရက်ထဲမှာနေကျွန်တော်ဒီကားအကြီးတကားလောက်ကိုကျွန်တော်တထိုင်နေရေးတယ်ဟိုတခါတလေမထားတန်းရေးတယ်ဟိုပကြီးရေးတဲ့နေရာမှာမိမထမင်းစားစရာတွေဘာတွေပဲကလဖိတွေဘာတွေလာလာပို့တာအဲ့နာကိုကျွန်တော်မထားတော့ဘဲနဲ့နေတယ်အဲ့ချိန်လေးပဲခဏအိတ်တယ်ပြီးပြန်ထရေးတယ်အဲ့လိုမျိုးကျွန်တော်နေပလိုက်တာဟုတ်မနစ်တုံးကကြာတော့ကျွန်တော်တို့အရင်ဆုံးကတော့ကိုဗစ်လောက်ကနေစပြီးတော့ကိုပုံမှန်အလုပ်တွေပွဲတွေကျွန်တော်တို့ခဏရက်သွားတယ် stay home ကာလကိုအိမ်မှာကိုနေတယ်ပကြီးရေးတဲ့အလေးချင်းကကျွန်တော်ငငယ်တည်းရရှိတာ stay ចောင်းသားဘွားတွေကကျွန်တော်ဒီရှိကစိန်ဘောចောင်းမှာငငယ်တည်းတက်ခဲ့တာဆိုတော့အဲ့ဒီမှာတွေကကျွန်တော်တို့တဒန်းနဲ့တက်တဲ့ငွေချင်းတွေဆိုသိတယ်ကျွန်တော်ပုံလေးတွေအများနဲ့ចောင်းအားတဲ့ချိန်တိုင်းဆွဲနေတာအဲ့ဒီကနေကျွန်တော်တကယ်2015-16လောက်မှာဒီလို canvas ပေါ်မှာစပြီးတော့ရေးပြတယ်ဒါပေမဲ့ကိုအလုပ်ကအဲ့ချိန်တော့တော်တော်မအားတော့ရေးမယ်လို့တည်ထားလိုက်ရင်တပွက်တစ်ပြက်နဲ့ထားခဲ့လိုက်ရင်ခྱི་ထွက်သွားလိုက်ပွဲသွားလှုပ်လိုက်ရိုက်ကူးရေးလှုပ်လိုက်ပြန်ရေးလိုက်ရင်လည်းအဲ့လိုတကားတကားပြီးဖို့တော့တော်တော်မဖြစ်နိုင်ဘူးအဲ့တော့ကိုဗစ်မှာကြာတော့အချိန်တော်တော်ရသွားတယ်ပကြီးနဲ့ကိုနဲ့ပဲရှိတော့သလိုဖြစ်တယ်အဲ့တော့ကျွန်တော်စိတ်ပါရာလေးတွေရေးတယ်တင်စရာရှိရတင်တယ် online ကနေတချို့တက်တင်တာတက်တယ်ပြီးတော့ကိုရေးထားတဲ့ကားတွေကိုကျွန်တော်ခင်တဲ့ချစ်တဲ့ဇာသမားတွေကိုပြတယ်သူဝေဖန်မင်းကဒါလေးတော့ဖြည့်လိုက်ရင်ပိုကောင်းတယ်ဆိုတဲ့အားလေးတွေကိုသင်ယူတယ်ကျွန်တော်ပြီးတော့အဲ့လိုနဲ့ကျွန်တော်တောက်လျှောက်နှစ်နှစ်သုံးနှစ်ပေါ့အချိန်ယူပြီးတော့ပကြီးတွေရေးထားတဲ့ဟာအဲ့အချိန်မှာကျွန်တော်လိုပဲရေးနေတယ်နောက်နှစ်ကောင်ရှိတယ်ဆိုတော့အဲ့ဒါကိုလည်းနောက်မှတဖြည်းဖြည်းကွက်ကိုပြောကြဆိုကြရင်းနဲ့အာ तू လည်းရေးထားရရှိတယ်ဂျီလက်လည်းရှိရအယူလည်းရှိရဆိုငါတို့သုံးရပေါင်းပြီးတော့ဘလောက်လောက်ရှိလဲပြပွဲတစ်ပွဲလောက်လုံးစရာပြည့်လောက်လားလို့အဲတိုင်ပင်ပြကြတိုင်းမင်းပြေးရင်းနဲ့မှတွက်ကြည့်လိုက်တော့မနေ့ကဒီထက်တော့များသေးတယ်ကဆိုတော့ဟုတ်ပြီအဲ့ဒါဆိုပြပွဲလေးတစ်ပွဲလောက်ကတော့လုပ်မယ်ကွာဆိုပြီးတော့ဒီ The Collector Gallery ရဲ့ပိုင်ရှင်ကလည်းတိုက်တွန်းတာလည်းပါတယ်ကိုရီးယားမလုပ်ရဲဘူးတကယ်ကတော့ကိုယ့်သဘောနဲ့ကိုယ်သာဆိုရင်ပကြီးတဲ့ဝါသနာကြောင့်သာရေးတာတလို့ပြပွဲလုပ်ပြီးပြဖို့အထိမရေဘူးမကြီးလည်းမကြီးပဲဘူးပြီးကိုယ့်ဘာကိုအိမ်မှာတငယ်ချင်းတွေလာထုတ်ကြွားမယ်ဒါတော့ပဲစိတ်ကူးရှိတာဒါပေမဲ့ဒီဒီကော်လက်တာကမောင်ပိုင်နဲ့မက်ဆန်ဂျာမှာပြောပြရင်းနဲ့မှာ तू က तू တပွဲလောက်တဲခြင်းနဲ့အကိုတို့အဓိကတော့အကိုနဲ့ပြောပြတာပေါ့သူကပြောအယိုးလည်းရှိတယ်ဂျီလက်လည်းရှိတယ်ဆိုတော့အားသူကောင်းတယ်၃ယောက်လုံးကားတွေနဲ့တပွဲလောက်လုပ်ပါလားဆိုတော့ဘာလို့လုံးဝမသိဘူးကွာအ तू ပဲအစဆုံးအဲ့တုန်းကပြောပြပြီးတော့စီစဉ်ပြီးတော့မနစ်ကအဲ့ဒါလေးသူ့ကြောင့်လုတ်ဖြစ်သွားတယ်လို့ပြောလို့ရတယ်ဆိုတော့အခုကတိုက်တိုက်ဆိုင်တနည်းအတိပြည့်သွားတယ်ကျွန်တော်တနည်းအတိပြည့်သွားရဲ့အချိန်မှာလဲ၃ယောက်လုံးဒီနေ့ကောငါတို့ရေးပြကြလာငါတို့တနည်းတော့ပြည့်သွားပြီတစ်ခါတော့ထပ်လုပ်အောင်ဆိုပြီးတော့တိုင်ပင်ပြည့်ရင်းနဲ့ဒီနေ့အတွင်းရေးပြတဲ့ကားတွေဒါအခု၃ယောက်၃ယောက်ဆိုပြီးတော့ပြပြသွားတာအဲ့ဒီကျွန်တော်ရဲ့ခံစားချက်ကဟိုလေပကြီးရေးတဲ့ခံစားချက်ကအများနဲ့ပြောင်းနေရဗျကျွန်တော်ပကြီးကားတစ်ကားကိုလက်မှတ်ထိုးပြီးတာနဲ့ကျွန်တော်စိတ်ကအဲ့ပုံမှာမရှိတော့ဘူးကျွန်တော်နောက်ဆွဲမဲ့ကားအတွက်စိတ်ကူးမှာပဲရှိတော့တာဆိုတော့မနစ်ကနဲ့ဒီနေ့မဟုတ်ဘူးအခုရေးပြီးတာနဲ့ခဏနေရဲ့အစိတ်ကပြောင်းနေတာဘာလို့မှကျွန်တော်ဒီရေးနေတဲ့အပေါ်မှာမရှိဘူးပြီးတော့ကျွန်တော် series လုပ်ဖို့ကြိုးစားတယ်ဟိုဘက်မှာရှိတဲ့ဟိုကြာချီဆေးဆိုးတဲ့အင်းတွေကအဝိဆာတွေနဲ့ကားဆိုရင်ကျွန်တော် series အများကြီးရေးဖို့ကြိုးစားတယ်ဒါပေမဲ့၃-၄ကားလောက်ပြီးရင်ကျွန်တော်စိတ်ကတော့အစ်တစ်ခုထွက်ချင်လာအောင်ဒီထဲမှာကျွန်တော်အကြိုက်နေလို့မရအောင်ဗျာသိလားဒီတစ်မျိုးတည်းကိုဒီ medium တစ်ခုထဲမှာဒီ cropping တစ်မျိုးတည်းမှာအယောင်နေတာတော့တက်နိုင်မြတ် light chain နဲ့close up block ဖြစ်မလဲ block wide ဖြစ်မလဲအဲ့ဒါတွေ any way ကိုကျွန်တော် perspective တွေ like ကစားရတယ်ဒါတောင်ဒီတစ်မျိုးတည်းပုံ theme တစ်ခုတည်းကိုကျွန်တော်3-4ကားလောက် try ကြည့်ပြီးွားရင်ကျွန်တော်ပြောင်းညင်လာဆိုတော့မနစ်ကလည်းဒီနှစ်ဘာကွာသွားလဲဆိုတာကိုပကြီးကားလာကြည့်တဲ့သူတွေကကြည့်ပြီးတော့ပြောရင်ပိုပြည့်စုံလိမ့်မယ်ထင်တယ်ဗျာကျွန်တော်ကိုယ့်ကိုယ်ကိုတော့အဲ့လိုမမှန်းတတ်ဘူးဟုတ်ကဲ့အဲ့တော့တုံးရောက်စုံတဲ့အခါကျတော့တယောက်ဖန်တီးမှုပေါ့ဒီအကူဖန်တီးမှုတွေရောအဲ့လို discount လုပ်ဖြစ်တာလုတ်ဖြစ်တာပေါ့လုတ်ဖြစ်တာပေါ့ဒီ3ယောက်ကအဲ့လိုအမြဲတမ်းလုတ်ဖြစ်တဲ့3ယောက်မို့လို့ကျွန်တော်တို့ကဒီလိုလက်တွဲဖြစ်တာပြီးတော့ taste ကလုံးဝ3ခုကျွန်တော်3ယောက်3ရက်3မျိုးလို့ပါထည့်ရေးရမှာလုံးဝမတူဘူးသော3ယောက်က
ကျွန်တော်ဒီ canvas မှာ acrylic နဲ့ကျွန်တော်ကားပဲပါတယ်ရေစီ line and wash ရာအယိုးတယောက်ပဲပါတယ်ဒီ mix media pastel ရောရေရောအင်းရောအကုန်ရောရေးတာကြည်လက်တယောက်ပဲပါတယ်ဆိုတော့ပြီးတော့ရေးတဲ့ theme တွေကလည်းလုံးဝမတူဘူးအော်ကျွန်တော်သွားကျင်တဲ့ပုံစံလုံးဝတစ်မျိုးကြည်လက်ကလုံးဝသူ့ရဲ့ရှမ်းပြည်အငွေသက်အကုန်ပါတယ်အေဂျန်နေတယ်ငြိမ်နေတယ်ကိုရောကကြတော့ building structure တွေအဲ့ building structure တွေပါမှသူကလည်းကျင့်နေတာဖြစ်တဲ့အတွက်ဆိုတော့အဲ့မှာတယောက်ချင်းရဲ့စိတ်တွေလည်းမတူဘူးဆိုတော့ဟိုဗကြီကားတွေပေါ်မှာကျွန်တော်တို့ဘာမှအများကြီးပြောစရာမလိုဘူးဗကြီကားတွေကြည့်ရင်တယောက်ချင်းရဲ့စိတ်တွေမြင်နိုင်ပါတယ်ရှိတာပေါ့ကားတိုင်းမှာရှိတာကျွန်တော်ဘာလို့လဲဆိုတော့ကျွန်တော်ရေးပြီးသွားတာနဲ့ကျွန်တော်စိတ်ကနောက်တစ်ခုလှုပ်ဖို့ဖြစ်နေတာဖြစ်တဲ့အတွက်အခုလိုမျိုးကားချိတ်လိုက်ပြီးအကုန်လုံးဆိုတဲ့အချိန်မှာကျွန်တော်အကုန်လုံးမှာကျွန်တော်လိုထပ်ပြင်နေတာရှိတယ်ဟိုဟာဆိုလဲဟိုဟာလေးထပ်ဖြည့်လိုက်ရင်ကောင်းပါပဲဒီဆိုလဲဆိုတဲ့စိတ်ရှိတယ်အဲ့ကြောင့်ကျွန်တော်တက်လိုက်မှာချိတ်ပြီးတိတ်တောင်လည်းမကြည့်တော့ကြည့်ရင်အဲ့လိုမျိုးကိုယ့်အကိုအားများတဲ့ဟာပေါ်ပေါ်လာလို့ဟုတ်တယ်ကျွန်တော်တို့ရေးတော့ကအဲ့စိတ်ကူဘာမှမရှိဘူးဗျာရေးနေရတာပျော်လို့ရေးတာဗကြီးရေးနေတဲ့အချိန်မှာအဲ့ဒါကိုအပြည့်အဝကျွန်တော်တို့ကျင်တတ်တယ်ကျွန်တော်တို့ကဟိုငြိမ်းချမ်းမှုတစ်ခုအပြည့်အဝပေးလို့ဒီထဲမှာကျွန်တော်နေနေရတာကြိုက်လို့ထိုင်ရေးနေတာအဲ့ကရောင်းတာမရောင်းတာပြပွဲလုပ်ဖြစ်တာမလို့ကျွန်တော်အဲ့ဒါဘာမှမရှိအဲ့ဒီကလုံနေတဲ့အချိန်မှာအဲ့ဒါလောက်ရတာ 100% ကျွန်တော်ကကျင်တတ်နေလို့လုံနေရအဲ့ဒါကြောင့်လေကျွန်တော်ဈေးတစ်ခုကိုကျွန်တော် presenter လုပ်တယ်ဘုရားလို့ရန်ကုန်ပွဲတစ်ပွဲဘယ်လောက်ယူလဲချက်ချင်းတန်းကလေးပြောလို့ရတယ်ဟိုတင်လာဆိုကျွန်တော်ဘယ်လောက်ယူရမင်္ဂလာဆောင်ဘယ်လောက်ယူရနေဆိုဘယ်လောက်ယူရမန်လေးဆိုဘယ်လောက်တောင်ယူဆိုဘယ်လောက်ကျွန်တော်ရဲ့ artist fee ဆိုကျွန်တော်လက်တန်းတတတဆိုပြောလိုက်လို့ရဗကြီးကားကအခုဒီကားဘယ်လောက်နဲ့ရောင်းမလဲဆိုကျွန်တော်တော်တော်တိုင်ပတ်ပြီအဲ့တော့အဲ့ကိစ္စကိုအဲ့ဒါကြောင့်ကျွန်တော်ဟိုကိုယ့်ကိုဗကြီးကားတွေရောင်းတယ်ဆိုတာမျိုးလဲအသိမလို့ဖြစ်တယ်လို့ဒီလိုပြပွဲလုပ်တော့မှပဲ gallery နဲ့တိုင်ပင်လိုက်ပြီးတော့ gallery ကိုတမခိုင်းတာများတယ်ကျွန်တော်ကသူကအကြံပေးတယ်အဲဒီကိုပိုင်ဆိုရင်အများကြီးဒါနဲ့ပတ်သက်ရင် तू အကြံပေးတာအခုဒီလက်ကတော့ဆိုရင်တော့လောက်ထားတယ်အေးမင်းကောင်းမယ်ထင်ထားလိုက်တော့ဘယ်လိုပဲအဲ့လိုလည်းပဲကျွန်တော်တမလိုက်တာကျွန်တော်ဘရောမကွာကိုအဲ့ဒါနဲ့ပတ်သက်ပြီးဒီနေ့ဒီဈေးမဖြတ်တတ်သေးဘူးကိုပါကို masterpiece လို့ခံစားရင်တော့အဲ့ဒါဖြစ်လိမ့်မယ်အဲ့တော့ကျွန်တော်ကအခုချိန်ထိကိုကိုပကြီးဆရာလို့လုံးဝမခံယူနိုင်သေးဘူးကျွန်တော်ပကြီးကိုလေးလာနေတယ်သင်ယူနေတဲ့လူတယောက်လို့ပဲခံယူတာဖြစ်တဲ့အတွက်ကျွန်တော်နောက်ထပ်ထပ်လုံရင်ဒီတက်ကောင်းပါပဲဆိုရယ်စိတ်ကျွန်တော်ကိုယ့်ကိုအမြဲတမ်းထည့်ထားတာအဲ့တော့ငါထပ်အစ်စ်အမြဲတမ်းထပ်လုံနေမှာဖြစ်တဲ့အတွက်အဟောင်းပြန်ကြည့်ရင်တော့မှအစ်စ်ကပိုကောင်းရင်ကောင်းပါပဲလို့ကိုယ့်ကိုကျွန်တော်အဲ့လိုပဲစဉ်းစားမိတာများတယ်ဟိုကိုကအရင်ကိုဒါဟာ professional တယောက်လို့သာခံယူရင်တော့အဲ့ဒီ masterpiece လို့ဖြစ်လာတဲ့ဟာတွေမှာကြာရင်အဲ့စိတ်ဖြစ်ကောင်းဖြစ်လာလိမ့်မယ်အဲ့ကျွန်တော်လောလောဆယ်အခြေအနေမှာတော့အဲ့လိုမဖြစ်သေးဘူးဗျအခုအဲ့ဒါဆိုပြင်းခွန်းကပြောတယ်တင်ရတဲ့ကားရှိရှိရဂျီရတရားကိုဂျီရလုံးဝတားသိမ့်လာသူအခုမှမရှိဘူးအဲ့လိုမရှိဘူးအခုချိန်ကြီးမရှိဘူးဘာတွေပဲရှိလဲဆိုတော့ကျွန်တော်စီမှာတော့မပြပြတဲ့ဂျီကားတွေအများကြီးရှိသေးတယ်ကျွန်တော်မပြရဲလို့အားကိုအောင်ရှောက်စမ်းတက်ထားတာဖြစ်မယ်ဂျီကားအပြည့်မဖြစ်ဘူးတချို့ဟာတွေကမပြီးဘူးတဘောတပြည့်ဖြစ်မယ်အဲ့လိုမျိုးဟာတွေတော့အများကြီးပဲရှိတယ်ကျွန်တော်မှာခဲနဲ့ဆွဲထားရရှိရရေစေးစမ်းထားရရှိရပက်စတယ်စမ်းထားရရှိရ acrylic ကို canvas ကြီးရေးကြည့်ပြီးတော့ပြတ်သွားတဲ့ canvas ကြီးရှိတယ်ဟိုတချို့ကပြီးသွားတယ်ဒါပေမဲ့လောကကွာကမကြိုက်ဘူးအဲ့လိုဟာတွေတော့အများကြီးပဲရှိတယ်ဒါပေမဲ့ကြိုက်လုံးလို့တင်ထားပါတယ်ဆိုတဲ့ဟာတော့ကျွန်တော်လောဆယ်မရှိဘူးခုအတွက်ကားတကားဆွဲရတာတော်တော်ကိုအချိန်ယူရလားဒါမှမဟုတ်အချိန်နေပေါ်မှာမူတည်တယ်ဗျဘယ်လိုအချိန်နေပေါ်မှာမူတည်လဲကျွန်တော်ကပကြီးရင်းနေတဲ့အချိန်မှာလွတ်လွတ်လပ်လပ်နဲ့ကျွန်တော်ဒီအလုပ်တစ်ခုတည်းပဲကျွန်တော်ဘာမှခေါင်းထဲမထည့်ပဲနဲ့သာလုပ်ခွင့်ရနေတယ်ပြီးတော့အချိန်ရလဲဒီတရက်နှစ်ရက်ပေါ့ရက်ပိုင်းအတွင်းကကျွန်တော်တို့တခြားဘာမှအများကြီးကောင်းတဲ့ကိုလာပြီးတော့မရှုပ်နေတဲ့အချိန်သာဆိုရင်ကျွန်တော်အဲ့ဒီ3-4ရက်ရတဲ့တရက်ထဲမှာနေကျွန်တော်ဒီကားအကြီးတကားလောက်ကိုကျွန်တော်တစ်ထိုင်နဲ့ရေးတယ်ဟိုတစ်ခါတလေမထားတန်းရေးတယ်ဟိုပကြီးရေးတဲ့နေရာမှာမိမထမင်းစားစရာတွေဘာတွေပဲကလဖိအေးတွေဘာတွေလာလာပို့ရတယ်အဲ့နာကိုကျွန်တော်မထားတော့ဘဲနဲ့နေတယ်အဲ့ချိန်လေးပဲခဏအိတ်တယ်ပြီးပြန်ထရေးတယ်အဲ့လိုမျိုးကျွန်တော်နေပလိုက်တာအဲ့လိုမဟုတ်ဘူးကျွန်တော်တွတ်လို့တန်းနဲ့ရက်လိုက်ရပြီကျွန်တော်ပွဲတစ်ပွဲသွားတယ်ခကြီးတစ်ခုသွားအဲ့ပြန်စတည်ရတဲ့ဟာမှာကြာရင်အဲ့စောစောမှုကြီးကတော်တော်ပြန်ခေါ်ရတာအဲ့ဒါဆိုရင်ကျွန်တော်ကလနဲ့ချီပြီးလဲအဲ့ကောင်ကြီးကမပြီးဘဲနဲ့ကြာရင်ကြာသွားတတ်တယ်ဆိုတော့တကယ်ကတော့အဲ့မှုလေးရနေတဲ့အချိန်ကိုကျွန်တော်ဇက်တိုက်တာလှုပ်လိုက်ရင်ကျွန်တော်တို့အရင်မကြောက်ဘူးအခုကိုကျွန်တော်ပုံမှန်အလုပ်တွေကတော့ကျွန်တော်တောက်လျှောက်လှုပ်ဖြစ်နေတာပဲကျွန်တော်အခုပွဲတွေလည်းလက်ခံရတာပဲတင်းပီတင်ဂိမ်းတွေလည်းကျွန်တော်ကုမ္ပဏီတွေအတွက် service ပေးတယ်ဆိုတော့အဲ့ဒါတွေအပြင်မှာအရင်တော့ကကြာတော့ကျွန်တော်အိမ်မှာရုပ်ရှင်ကြည့်ရတဲ့အချိန်ရှိတယ်စာဖတ်တယ်ပြီးရင်တငယ်ချင်းတွေနဲ့တွေ့တယ်စိုင်းထိုင်တယ်ဆိုတော့အချိန်တော်တော်များများအခုကျွန်တော်ပကြီးရေးတဲ့ဘက်ကိုပေးလိုက်တယ်ဆိုတော့ဟိုတချစ်တာမန်
အချိန်ပေးတာမျိုးမဟုတ်ဘဲနဲ့အရင်ကိုလုံနေတဲ့အလုပ်တွေရဲ့နေရာမှာဒါလေးကိုတဖြည်းဖြည်းပိုအစားထိုးပြတယ်ဆိုတော့ဒီတဲ့အသက်ရလာရင်ဒီတဲ့ပို့ပြီးတော့အဲ့ဘက်ကိုအချိန်ပိုပြပြထင်တာပဲဗျကျွန်တော်ရတာပေါ့ရတာပေါ့ဘာလို့ကျွန်တော်တစ်သက်လုံးကျွန်တော်ကအဲ့လိုကိုကိုကို entertain တခုခုလုံနေမှအဲ့ဒါတခုခုပြန်ဖြည့်နေမှနောက်နေ့ကပြန်လုပ်လို့ရတာအဲ့တော့အနုပညာခံစားတဲ့ဟာကိုကျွန်တော်ရုပ်ရှင်ကြည့်ရင်ကြည့်ကားမောင်းနေလဲကျွန်တော်တခြင်းနားမထောင်ဝင်နဲ့မမောင်းတော့ဘူးအချင်းဖွင့်ရုံဖွင့်ထားရမှာပြီးရင်အိတ်ခန့်ဒီလေးတိုင်းတော့ဇာလိဖတ်ရမှာဆိုတဲ့ဟာမျိုးအမြင်နဲ့ကျွန်တော်ကိုယ့်ကိုအဲ့လိုမျိုးနေတာဆိုတော့အခုတော့ဘယ်မှာပကြီးရေးတဲ့ချိန်ကြတော့လက်မှတ်ပကြီးကားတကားရေးနေတုန်းမှလည်း feeling တခုရတယ်လို့လက်မှတ်ထိုးလိုက်ရတဲ့ပြီးသွားပြီဆိုတော့အရသာရတဲ့အချိန်မှလည်းအယမ်းမိုက်တယ်အဲ့ဒီ feeling ကဆိုတော့ဟောအဲ့ဒီမှာပြီးတဲ့ satisfy ရလဲကျွန်တော်တို့အတွက်တော်တော်မိုက်တယ်ဆိုတော့အဲ့ဒါလေးရှာလို့တွေ့သွားတဲ့အချိန်မှကြတော့ကျွန်တော်ပကြီးရေးနေရင်ဘာနဲ့ကျွန်တော်နိုင်ရှင်ကြည့်လို့ရလဲဆိုတော့ကျွန်တော် meditation လုပ်တယ်ဆိုရင်တရားထိုင်နေဆိုရင်လက်ရှိဒီဝေလေထွက်လီမှာပဲစိတ်ကိုထားတယ်တကယ်ကတော့ပြစ်စုံပံတစ်ခုတည်းမှာတဲ့တဲ့နေနိုင်ဖို့ကြိုးစားတယ်ပကြီးရေးနေလဲကျွန်တော်တို့ရဲ့စုံတံ point တစ်ခုတည်းပေါ်မှာပဲကျွန်တော်တို့နေနေတာဆိုတော့တေချာတဲ့အချက်ကတော့အကုသိုလ်တော်တော်ကင်းတယ်ဗျာဒီပုံမှာပဲကျွန်တော်တို့ရှိတယ်အယောင်နေနဲ့ကျွန်တော်တို့ပျော်နေတယ် structure တွေနဲ့ပျော်နေတယ်တခုခုအတားကိုပြီးမြောက်သွားအောင်လုပ်နိုင်ရင်လေကိုယ့်ဟာကိုယ်အဲ့ဒီရဲ့ PD တခုရတယ်ဆိုတော့အဲ့ဒါကစောစောကျွန်တော် entertain တခုခုခုကိုပြန်ပေးနေတယ်လို့ခံစားရတယ်ဟုတ်ကဲ့အဲ့တော့ပထမအုံဆုံးကားကိုအပီးတက်လိုက်တဲ့အချိန်မှာကိုယ့်ရဲ့ပထမအုံဆုံးကားကိုနော်အဲ့လက်မှတ်လေးထိုးရတဲ့ feeling ကဟုတ်ချက်ကိုင်းတော့ပတ်မထင်ဘူးဟုတ်တယ်အဲ့ဒီတော့ဒါပေမဲ့အဲ့ကောက်ကျွန်တော်ဒီနေ့အထိတော့ဘယ်သူမှမပြအောင်ရှက်လို့ကျွန်တော်ဘာလို့လဲဆိုတော့အခုပြန်ကြည့်လဲကြာတော်တော်အဆင်မပြေဘူးဗျာဒါပေမဲ့ကိုယ့်ရဲ့ပထမဆုံး canvas လေးပေါ်မှာပြီးသွားတဲ့ကောက်ဆိုကျွန်တော်ဘောင်လေးသွင်းပြီးကျွန်တော်ကျွန်တော်ပဲတင်ထားတယ်ငင်းလေးတဲ့ကောက်နဲ့နောက်ကရှုခင်းလေးနဲ့ကျွန်တော်ကြေးထားတာအဲ့တော့အဲ့ဒီဒါလေးအဲ့တော့အယမ်းပြော်တာအယမ်းကိုပြော်တာဟိုဒီငါစေးနဲ့စုတ်တန်နဲ့ canvas ပေါ်မှာပကြီးကားတကားပြီးအောင်ဆွဲလိုက်ပြီးဆိုတဲ့ feeling ကအဲ့တော့တော်တော်ပြော်တာအကုန်လုံးရှောက်ကြွားတာကြောက်ကြွားဒါပေမဲ့ဘယ်သူမှတော့အိမ်မှာလာကြည့်တာမဟုတ်တော့ထုတ်ပြစရာမလိုငါဆွဲလိုက်တယ်ဆိုတာလည်းကြောက်ကြွားတာအခုဆိုပြခိုင်းလဲကျွန်တော်ဘယ်သူမှတော့မပြပြဘူးဟုတ်ကျွန်တော်တို့3ယောက်3ရက်လုပ်တဲ့ကျွန်တော်ရဲ့အယိုးရဲ့ဂျီလက်ရဲ့3ယောက်စလုံးကဒီဘောင်ကျော်လန်းကကော်လက်တာအာ့တ်ဂယ်လရီမှာဒီနေ့30ရက်နေ့ကစပြီးတော့မနေ့ဖန်တရက်နေ့တပတ်ခါ2ရက်နေ့အထိပြပွဲလေးရှိနေပါမယ်ကျွန်တော်3ယောက်လုံးလည်းရှိနေပါမယ်အဲ့တော့ဒီ3ရက်အတွင်းမှာဘယ်သူမှဆိုဝင်ကြီးအခမဲ့ဗျာမပေးစရာမလိုပဲနဲ့ကျွန်တော်တို့ရဲ့နောက်ထပ်အနုပညာခံစားမှုဖြစ်တဲ့ပကြီးအနုပညာလေးကိုလာပြီးတော့တည်ရှိကြပါအားပေးပါလို့ဒီကနေ့ဖိတ်ခေါ်ချင်ပါတယ်ဗျာ